မင်္ဂလာပါရှင်ရေဒီယိုတန်လင်တန်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်ကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်ဒီဇင်ဘာလ31ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ဗီဒီယိုတန်လင်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြမစံတော်ချိန်ည9:00မှာပုံမှန်တင်ဆက်ပေးနေပါရရှင်ကျွန်မဗစ်ကီပါဗီဒီယိုတန်လင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့စစ်ကောင်စီလုံမဲ့ရွေးကောက်ပွဲနဲ့အကျိုးစီးပွားမှန်သမျှကိုစန့်ကျင်မှု KNU တပ်မဟာနှင့်ကြေညာချက်ထုတ်တဲ့သတင်းမော်လမြိုင်မှာတော်လန်ရေးလှုပ်သူရဲ့လူမှုကွန်ရက်မှာမှတ်ချက်ပေးုံနဲ့ဖမ်းဆီးတာတွေရှိလာတဲ့တဲ့တင်ရခိုင်မှာစစ်ကောင်စီကရွေးကောက်ပွဲအတွက်စစ်ဆောင်တွေကိုအတင်းကျပ်နေရပြန်ခိုင်းနေတဲ့တဲ့တင်တင်ပေးဖို့ချက်မှာတော့ထုတ်ကော်ကိုကားလမ်းမှာစီးပွားရေးရှင်တွေကိုသာငွေကြေးကောက်တယ်လို့ PC ပြန်ရှင်းတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီတဲ့တင်နဲ့အတူအားကစားတဲ့တဲ့နိုင်ငံတကာတဲ့တင်တွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါပြည်သူလူထုတွေအနေနဲ့စစ်ကောင်စီလုံမဲ့ရွေးကောက်ပွဲနဲ့အကျိုးစီးပွားမှန်သမျှကိုစန့်ကျင်သပိတ်မှောက်ဖို့အချက်တွေအပါအဝင်စစ်ဘေးရှောင်ပြည်သူလူထုကိုကူညီပံ့ပိုးပေးဖို့စတဲ့အချက်9ချက်ပါသဘောထားကြေညာချက်ကိုကရင်မျိုးသားစီယုံ KNU တပ်မဟာနှစ်ကဒီဇင်ဘာလ31ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ16ရက်နေ့ကနေဒီဇင်ဘာလ19ရက်နေ့အတွင်းကျင်းပခဲ့တဲ့ KNU တောင်ငူခရိုင်တပ်မဟာနှစ်ရဲ့ခုနှစ်ကြိမ်မြောက်ကွန်ကရစ်အပြီးမှာအခုလိုသဘောထားကြေညာချက်ထုတ်ပြန်လိုက်တာဖြစ်ပါတယ် KNU တောင်ငူခရိုင်တပ်မဟာနှစ်အနေအတွင်းရှိလူမှုရေးအနေနဲ့အာနာသိန်းစေအုပ်စုကအဓမ္မဦးဆောင်ကျင်းပမဲ့ဆရာနာရှင်စနစ်တည်မြဲရေးကိုဦးတည်တဲ့2023ခုနှစ်အတူရောင်ရွှေကောက်ပွဲကိုပြက်ပြက်သားသားဆန့်ကျင်သပိတ်မှောက်ဖို့ပါဝင်ပတ်သက်ခြင်းမပြုကြဘူးစေအုပ်စုအစုအဖွဲ့ကိုအကျိုးပြုစေမဲ့လုပ်ရက်နဲ့အကျိုးစီးပွားမှန်သမျှကိုဆန့်ကျင်သပိတ်မှောက်ဖို့ KNU တပ်မဟာနှစ်ကတိုက်တွန်းထားပါတယ်စစ်ဘေးကြောင့်နေမြေစွန့်ခွာစစ်ဘေးတိမ်းရှောင်ရသူတွေအပါအဝင်စစ်ဘေးဒုက္ခသည်တွေကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပညာရေးကျန်းမာရေးဆိုင်ရာအထောက်ပံ့တွေကိုစေအုပ်စုနဲ့ဆက်နွယ်တဲ့အဖွဲ့အစည်းတွေကနေတဆင့်အကူအညီမပေးဘဲ KNU ဘိုကတဆင့်ခရိုင်အဆင့်ကိုအကူအညီပံ့ပိုးဖို့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဆိုင်ရာအဖွဲ့တွေကိုတမဟာနှစ်ကတောင်းဆိုထားပါတယ်ဒါအပြင်စေအုပ်စုကနိုင်ငံတော်အရှိအပြစ်မဲ့ပြည်သူလူထုတွေကိုရန်သူတပ်ဖွဲ့နီးလန်းမျိုးစုံနဲ့ရက်ဆက်စွာတပ်ဖြတ်နေတဲ့အပေါ်မှာလဲ KNU တောင်ငူခရိုင်တပ်မဟာနှင့်နယ်မြေတွင်းရှိလူထုရဲ့အနေနဲ့အသက်အိုးအိမ်စီစဉ်လုံခြုံရေးအတွက်ပြင်ဆင်ထားကြဖို့ Federal Democracy နိုင်ငံသစ်ပေါ်ပေါက်လာဖို့စေအုပ်စုပြုတ်ကြဖို့ဆရာနာရှင်စနစ်ချုပ်ငိမ့်မှုမဟာလူမျိုးကြီးဝါဒအဆုံးသတ်ဖို့ကိစ္စရပ်တွေမှာတမဟာနှင့်အနေနဲ့အောက်ခြေအဆင့်မှာအမြင်တူတဲ့ဘယ်မဟာမိတ်အဖွဲ့တွေနဲ့မဆိုလက်တွဲလှုပ်ဆောင်သွားမယ်လို့ထုတ်ပြန်ထားပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်း2022ခုနှစ်ဖေဖော်ဝါရီလ24ရက်နေ့ကထုတ်ပြန်ကြေညာခဲ့တဲ့အတိုင်းတမဟာနှင့်နယ်မြေတွေအတွင်းစစ်ကောင်စီနဲ့ CRPH ကချမှတ်လာမဲ့အုပ်ချုပ်ရေးလုပ်ငန်းတွေကိုလက်ခံမှာမဟုတ်ဘဲမိမိတို့ KNU ရဲ့အုပ်ချုပ်ရေးရန်ရာတွေကိုပုံမအားကောင်းအောင်လှုပ်ဆောင်သွားမှာဖြစ်ပြီး KNU တပ်မဟာနှင့်အနေနဲ့ KNU ဘိုဟိုနဲ့ KNLA စစ်ဌာနချုပ်ရဲ့နိုင်ငံရေးစီရေးဦးဆောင်မှုအတိုင်းဒီဇိုင်းမမတ်လိုက်နာဆောင်ရွက်ခဲ့တဲ့အတိုင်းဆက်လက်လိုက်နာဆောင်ရွက်သွားမယ်လို့ထုတ်ပြန်ကြေညာသိရပါတယ်မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကတော်လန်ရေးလုပ်သူတွေရဲ့လူမှုကွန်ရက်စာမျက်နှာအောက်မှာ like ပေးတာမှတ်ချက်ပြုရေးသားတာနဲ့ပြန်လည်မျှဝေသူတွေကိုဆက်တိုက်ဖမ်းဆီးပြီးတရားစွဲဆိုရာတွေလှုပ်ဆောင်နေရလို့တရားရုံးနဲ့နှိဆက်သူတွေကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတော်လန်ရေးလုပ်သူတွေရဲ့လူမှုကွန်ရက်စာမျက်နှာတွေကိုအမြဲမပြတ်စောင့်ကြည့်နေပြီးသူတို့ရဲ့ရေးသားချက်တွေကိုအကောင့်နံပါတ်နဲ့ဓာတ်ပုံအမှန်အသုံးပြုပြီး like ပေးုံနဲ့ဖမ်းဆီးတာတွေလှုပ်ဆောင်နေတာပါတော်လိုင်းရေးလှုပ်ဆောင်နေတဲ့ထင်ရှားကြော်ကြားတဲ့သူတွေရဲ့ post အောက်မှာ like ပေးတာ comment ရေးတာတွေလှုပ်ဆောင်ပါကတပတ်အတွင်းလာရောက်ပန်စီပြီး905ပုံမှန်နဲ့တရားစွဲဆိုတာတွေအဆက်မပြတ်လှုပ်ဆောင်နေရလို့တရားရုံးနဲ့နှိဆက်သူတူကပြောပါတယ်စစ်ကောင်စီနဲ့နှိဆက်သူတွေရဲ့အဆိုအရတော်လိုင်းရေးလှုပ်သူရဲ့လူမှုကွန်ရက်မှာ like ပေးတာမှတ်ချက်ပြုရေးသားတာနဲ့ပြန်လည်မျှဝေသူတွေကိုအမြဲမပြတ်စောင့်ကြည့်နေပြီးတပတ်လည်ရင်အနည်းဆုံး10ဦးထက်မနည်းဖမ်းဆီးနေတယ်လို့ဆိုပါတယ်ဒါအပြင်စစ်ကောင်စီဟာ
NUG CRPH PDF တွေရဲ့လူမှုကွန်ရက်စာမျက်နှာအောက်မှာမှတ်ချက်ပြုရေးသားတာတွေပြန်လည်မျှဝေသူတွေကိုလည်းဖမ်းဆီးတာတွေပြုလုပ်နေသလိုစစ်ကောင်စီကမတရားထုတ်ဝေခွင့်ပိတ်ထားတဲ့သတင်းဌာနတွေရဲ့သတင်းတွေအောက်မှာလည်းမှတ်ချက်ပြုရေးသားသူတွေကိုပါအရေးယူတာတွေလှုံ့ဆော်နေပါတယ်လက်ရှိမှာတော့စစ်ကောင်စီကမတရားဖမ်းဆီးထားတဲ့ပြည်သူတွေကိုပုံမှန်905ကာဂျီအပြင်တချို့ပြည်သူတွေကိုတော့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်52ကာဂျီရဲစသက်ကြီးပုံမှန် 124 ကာဂျီ electronic ဆက်သွယ်ရေးဥပဒေပုံမှန် 33 ကာဂျီအပြင်တိဆဲဥပဒေနဲ့ပါအရေးယူရာတွေလှုံ့ဆော်နေရလို့သိရပါတယ်တဖက်မှာတော့စစ်တပ် lobby တွေကလည်းစစ်ကောင်စီကိုဝေဖန်ရေးသားသူတွေကိုလည်းဓာတ်ပုံနေရက်လိပ်စာနဲ့အလုတ်ကင်တွေကအစာဖော်ပြပြီးဖမ်းဆီးဖို့အတွက်လှုံ့ဆော်တာတွေရှိတာကြောင့်စစ်ကောင်စီလက်အောက်ခံတွေကအဲ့ဒီအချက်လက်တွေကိုအခြေခံပြီးလိုက်လံဖမ်းဆီးတာတွေရှိနေပါတယ်မြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းပြီးနောက်ပြည်သူ 18,000 နီးပါးဖမ်းဆီးခံရတယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်မှုအသင်း EAPP ကထုတ်ပြန်ထားပါတယ်ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေရပ်ဆိုင်းလိုက်ပြီးနောက်စစ်ကောင်စီကရွေးကောက်ပွဲအတွက်စစ်ပေးရှောင်ပြည်သူတွေကိုဖိအားပေးပြီးအတင်းကျပ်နေရပြန်ခိုင်းနေရလို့စစ်ရှောင်ရေးကူညီနေသူတွေနဲ့နိုင်ငံရေးသမားတွေကတန်လွင်တိုင်းကိုပြောပါရယ်ဒီသတင်းပြည်စုံကိုချီလီကတင်ဆက်ပေးထားပါရယ်လက်ရှိအချိန်မှာနှစ်ဖက်အပြည့်ရထားလို့တိုက်ပွဲတွေမရှိပေမဲ့စစ်ရှောင်တွေအနေနဲ့နေရပြန်ဖို့အဆင်မပြေတာ၊လမ်းမဆက်သွယ်ရေးအဆင်မပြေတာနဲ့စားဝတ်နေရေးအတွက်မူရင်းလုပ်ငန်းတွေပြန်လည်လုပ်ကိုင်ဖို့အဆင်မပြေတာတွေရှိနေပါတယ်။ဒါပေမဲ့စစ်ကောင်စီကရခိုင်ပြည်နယ်မှာရွေးကောက်ပွဲအတွက်မဲဆင်းကောက်ယူတာ၊စစ်ရှောင်ပြည်သူတွေကိုအတင်းအကျပ်ဖိအားပေးပြီးနေရပြန်ခိုင်းတာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ရခိုင်ဝိုင်းရဲ့နိုင်ငံရေးသမားဦးဖေတန်းကပြောပါတယ်။ဒုက္ခရောက်တဲ့ဘုံတော့မပြောင်းချင်ဘူးပေါ့။မပြောင်းချင်ဘူးဆိုတော့အတင်းပြန်ခိုင်းတာရှိတယ်။အဲဘာလို့မပြောင်းရင်လဲဆိုတော့ဟောသူတို့ရွာတွေမှာအိမ်ကြီးမရှိတော့ဘူးဒီမီးလောင်တာတမျိုးဓာရီပြည့်စည်သွားတာတမျိုးပြီးတော့သူတို့ပတ်ဝန်းကျင်လောက်ကင်စားတော့ဘူးဟောအခြေအနေမရှိတော့ဘူးဟောတော်တဲ့တောင်တဲလည်းမသွားရဘူးမိုင်းကြီးရှိရဲအဲသူတို့စခန်းကြီးရှိရဲအဲအဲ့ဒါကြောင့်အဲ့ဒါမသွားဘူးအဆိုးဆုံးကတော့ဟောတိုက်ပွဲတွေပြန်နစ်ပြန်ဖြစ်လာမှာလည်းပေါ့ဘာလို့ဒီဘက်မှာကနားလည်မှုမြဲပဲအဲတိုက်ပွဲတွေရထားတာဖြစ်တယ်အဲ့ဒီကူအာဇာချုပ်မှရှိဘူးအဲ့လိုဆိုတော့အချိန်မီတိုက်ပွဲဖြစ်လာနိုင်တယ်ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ဟာလူသားချင်းစာနာထောက်ထားမှုဆိုတဲ့အကြောင်းပြချက်နဲ့အပြစ်ရထားတာဖြစ်ပေမဲ့တေချာရေရတဲ့စာချုပ်ချုပ်ဆိုထားတာမျိုးရှိမနေတာကြောင့်တကြောပြန်တိုက်ပွဲတွေဖြစ်လာမှာကိုစိုးရိမ်နေရတယ်လို့သူကဆိုပါတယ်ရွေးကောက်ပွဲကျင်းပမယ်ဆိုရင်ရခိုင်ပါတီအချို့အတွက်ကောင်းမွန်တဲ့အခင်းအကျင်းဖြစ်လာနိုင်ပေမယ့်ပြည်သူတွေအရေးကိုအရင်ဆုံးပြည့်လဲအောင်ဖြည့်ရှင်းပြီးမှလှုပ်ဆောင်တင်တယ်လို့လည်းဦးဖေတန်းကမှတ်ချက်ပြုပါရယ်နှစ်ဖက်အပေးယူလို့ညှိနှိုင်းထားလို့တိုက်ပွဲတွေရပ်လိုက်ပေမယ့်လေဒေသပြန်လည်တည်ဆောက်ရေးအတွက်ထိထိရောက်ရောက်လှုပ်ဆောင်တာတွေလိုအပ်နေသေးတယ်လို့လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနေတဲ့ NGO အဖွဲ့အစည်းတွေပြန်လည်ဝင်ရောက်ခွင့်ပေးဖို့လည်းလိုအပ်နေတယ်လို့စစ်ဆောင်ရေးကူညီနေသူတဦးကပြောပါရယ်အခုချိန်ကျတော့ရွေးကောက်ပွဲရလှုပ်ရှင်ပြီးဆိုပြီးအုံနိုင်တဲ့အတင်းအကျပ်ပြန်ခိုင်းလို့ဆိုတာလေအခက်တွေ့တယ်လူတွေဘာလို့စားမှာလဲအချို့တွေကတိုက်ပွဲစီတွေကောက်ပွဲစီနဲ့ပြက်စီတာရရှဲဟိုအိမ်မှာစီးပွားတွေအဲ့လိုပေါ့အထိတိုက်ရှိသွားတယ်ရှိတယ်ဒါနည်းနည်းလေးပဲပွင့်လင်းလာတယ်ဆိုတော့ပွင့်လင်းလာတာကရက်သက်တစ်ပတ်ဘလောက်မှမရှိသေးဘူးလေအဲ့ဒီမှာဟိုရှင်းရှင်းကြီးအိမ်ပြန်ခိုင်းပြီးတော့ဘလို့ဘလို့အဆင်ပြေပါလေဆိုတော့ပြောက်လို့သွားတော့ကျန်နေမလို့ရပြဒီကအနေနဲ့ဘက်ကူလဲပြန်ကြည့်ရအောင်နှက်တာလောင်နှက်တာလားဆိုလဲဆိုတော့အလုံးလေးကြည့်ပြီးသားလေဒွေကြီးမပြောလို့တော့ဘာနဲ့ဟိုရွေးကောက်ပွဲတစ်ခုဘူးလို့ဘူးတကပြင်းကြလို့လေရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့တကြောပြန်တိုက်ပွဲတွေဖြစ်ပြီးနောက်ပြီးခဲ့တဲ့နိုဝင်ဘာ26ရက်နေ့မှာနှစ်ဖက်အပြစ်ရက်ခဲ့တာပါအပြစ်အခက်ရက်လိုက်တာကြောင့်နေစဉ်တေဆုံးဒဏ်ရာရတာနဲ့ဖမ်းဆီးခံရတာတွေရပ်တန့်သွားခဲ့သလိုရခိုင်မြောက်ပိုင်းမှာပိတ်ဆို့ထားတဲ့ကုန်းလန်းရေလန်းကိုလည်းစစ်ကောင်စီတပ်ကပြန်ဖွင့်ပေးခဲ့ပါတယ်ဒါပေမဲ့စေဝါတည်ယူခွင့်လောင်စာစီနဲ့ဒေသဖွံ့ဖြိုးရေးအတွက်စောက်လုပ်ရေးပစ္စည်းတည်ယူခွင့်နဲ့ NGO တွေကူညီသွားလာခွင့်ကိုတော့ပိတ်ထားဆဲဖြစ်သလို AA နဲ့ဆက်ဆက်တယ်ဆိုပြီးဖမ်းဆီးခံရတဲ့ဒေသခံတွေကိုလည်းဒီကနေ့အထိပြန်လွတ်ပေးခြင်းမရှိသေးတာကြောင့်အခြေအနေပြန်လည်တင်းမာပြီးတိုက်ပွဲတွေထပ်မံဖြစ်ပွားလာမှာကိုဒေသခံတွေကစိုးရိမ်နေကြတာဖြစ်ပါတယ်သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။ကရင်ငြိမ်းချမ်းရေးကောင်စီ
KNU, KNLA, PC, Tenchoya, Tokoko, Tona, Tambo, Kalamboma, Tola Nide, Taman, Kido, Pidu, Gari, Abo, Mueje, Kaukamu, Mashibe, Siwa, Ia, Tola Nide, Kido, Jenny, Abo, Mada, Mueje, Kaukan, Gera, Pietelu, KNU, KNLA, PC, Biokun Yadu, Pomuji, Sojon Yunga, Tanwen Tango, Piovari, Dijang, Piesunguro, Nyayamunga, Tinsa, Pitavari. Let the law people need a great type of Chinese song. ยามรีกอกรีอาชาลามาจิฮาไปทาเขียบียินตอนหลาดยจะแจ้งเขียเลยจ้ะคือตอนรีกอรอกอกรีมิวมีเอาไปไปมาสิเลยเกียนยูเกียนเอลีปีซีทิ้งเชียร์เนมีเทงาทุกโกโก้ดาวน์โมโก้ต้องพิวตอนหลานยาราพิบาร์เองทุกโกโก้ดาวน์โมลันฮามีดาวน์พิบีกาจิเดตอนหลาลุมยาเบกาเงรีตาตอนหลาควินยาราพิกาทุกโกโก้กันในเดซินเต็งเงินยีนาวเนมยามรีมิวเปโก้ยาวสีราพิบาร์เอง และตลอดตลาดมุมยาพยานในทุกโกลแลนด์มังค์คือตัวเช่นเดียวกับโกเกียนยูเกียนเอลีพีซีก็ยังใช้การสื่อเฉพาะวันนี้ก็มุ่งจี้เข้าขันในกิจการในปัตตานีเกียนยูเกียนเอลีพีซีพยายามส่งเครื่องสื่อโดยมุ่งจี้สอดจ่อยงาคุลเวียนและพิชไลปาร์เองแต่ในเด็กอะไรมันมังบูลูดอะไรจันนั่นแหละโอ้ที่จะรอจันนั่นแหละมันยิ่งสูงกว่าอันเดิมมีบ่เลย ตัวลานี่เด็กที่เด็กเด็กการเรียนพอมาตัวละก้อนคุณก็สิบวัยยาลูกกันสั่งยาเนี่ยเด็กพอมาตัวละก้อนจันนรุนี่เนี่ยเด็กท่านนั่งอยู่นี่ไม่รู้จันนรุนี่เนี่ยเด็กก็คนนั้นรู้บัตรดอมสิบวัยตัวตัวเลยเว้ยดีสิบวัยยาตัวลานี่เด็กสิบวัยลูกสาวนี่เด็กหมดตัวยินดีว่าดีจ้าตัวเลยจันนรุนี่เลี้ยงจุยยาตัวละก้อนจันนรุนี่ไปบิดอเล็กมามาไม่ใช่ดีเด็กจันนรุนี่หลังกูพี่พี่ไทยเป็นมุยาตัวละก้อนจันนรุนี่เด็กสิบปีตัวละก้อนนั่งรู
တွေစနစ်မကျတဲ့အပိုင်းတွေရှိကောင်းရှိနေနိုင်တယ်လို့ဗိုလ်မှူးကြီးစောကျော်ညွန်ကဆိုပါတယ်အဲ့ဒီကိစ္စရပ်တွေအတွက် KNU KNLAPC ကရင်ငင်းချမ်းရဲကောင်စီတပ်ဖွဲ့အရေးပေါ်အစည်းအဝေးထိုင်ပြီးပြည်သူလူထုတွေအပေါ်ကိုဝင်ထွက်ဝင်ပေါ်မဖြစ်စေဖို့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေကိုစီစဉ်ညွှန်ကြားဆောင်ရွက်ထားပြီးဖြစ်တယ်လို့ဗိုလ်မှူးကြီးစောကျော်ညွန်ကဆိုပါတယ်အဓိကတော့ဗျာကျွန်တော်တို့ဒီတနင်္ဂနွေလို့ရင်ဆိုင်ချုပ်တွေ့နေရတဲ့အခက်အခဲအကျတဲ့ကာလမှာဒီကျွန်တော်တို့ပြည်သူလူထုဒီအနေနဲ့ပေါ့လေကျေကျေကြတဲ့မြန်မာနိုင်ငံဆိုင်ချုပ်တွေ့နေရတဲ့အခါမှာကျွန်တော်တို့အနေနဲ့ဒီပြည်သူလူထုရဲ့သွားရေးလာရေးအတွက်ကူညီပေးနိုင်တဲ့တစုံတရာလှုပ်ဆောင်နိုင်မှုမျိုးမလှုပ်ဆောင်ပေးနိုင်တည်တံ့အောင်မှာပေါ့လေသွားလာနေတဲ့ပြည်သူလူထုတွေအတွက်ကုန်တော့ဘူးမဖြစ်စေနိုင်အောင်တော့ကျွန်တော်တို့အနေနဲ့တော့ဒါကျူပန်လှုပ်ဆောင်ဖို့ကတော့သက်ဆိုင်ရာကောင်းဆောင်တွေကိုကျွန်တော်တို့ဒါပြီးခဲ့တဲ့ညတော့ပဲအချင်းစီဝီထံပြီးတော့အခုဆိုရင်ဒါဒါဆိုတဲ့ကောင်းဆောင်ကအစီအစဉ်လှုပ်ဆောင်နေပြီဖြစ်ပါတယ်ခင်ဗျ KNU KNLAPC ကရင်ငင်းချမ်းရဲကောင်စီတပ်ဖွဲ့ဟာကော့ဂရိတ်တောင်ပိုင်းထုတ်ကော်ကိုဒေတာမှာအခြေစိုက်ပြီး NCA လက်မှတ်ရေးထိုးထားတဲ့ကရင်လက်နက်ကိုင်အဖွဲ့တစ်ဖွဲ့ဖြစ်သလိုစစ်ကောင်စီနဲ့လည်းငင်းချမ်းရဲတွားရောက်ဆွေးနွေးတဲ့အဖွဲ့တစ်ဖွဲ့လည်းဖြစ်ပါတယ်ဒါအပြင် KNU KNLAPC ကရင်ငင်းချမ်းရဲကောင်စီတပ်ဖွဲ့ဟာပြီးခဲ့တဲ့ဒီဇင်ဘာ28ရက်နေ့ကနေ30ရက်နေ့ထိ၄ရက်ကြာဖွဲ့စည်းပုံပြင်ဆင်ရင်းနဲ့ငင်းချမ်းရဲလုပ်ငန်းစဉ်တွေအတွက်စစ်ကောင်စီငင်းချမ်းရဲဆွေးနွေးရေးကော်မတီနဲ့တွားရောက်တွေ့ဆုံထားပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်မြိတ်ခရိုင်တပ်ရင်းတဲဟာဒီဇင်ဘာလအတွင်းမှာတနင်္လာရီတိုင်းပလောမြို့နယ်တဲကဒေသခံပြည်သူတွေကိုလိုက်လံတွေ့ဆုံပြီးအုပ်ချုပ်ရေးလုံခြုံရေးကာကွယ်ရေးလုပ်ငန်းတွေအပေါ်ရှင်းလင်းဆွေးနွေးရာရေးလှုပ်ဆောင်ခဲ့ပါတယ်။ဒါကြောင့်ဒေသခံပြည်သူတွေနဲ့တွေ့ဆုံရတဲ့အချိန်ဤပြည်သူတွေရဲ့တင်ပြချက်တွေလက်တလောစီရေးအချိန်ဤဆက်ဆောင်ပြည်သူတွေရင်ဆိုင်နေရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးပြည်သူ့ကာကွယ်ရေးတပ်မတော်မြိတ်ခရိုင်တပ်ရင်းတဲပြန်ကြားရေးတာဝန်ခံကိုဆန်းကိုအာသစ်ကဆက်သွဲမေးမြန်းထားပါရယ်အရင်ဆုံးအနေနဲ့လက်တလောကာလမှာစစ်ကောင်စီတန်တဲ့နှစ်ဖက်စီရေးအခြေအနေဘလို့တွေဆက်ရှိနေလဲလက်တလောနှစ်ဖက်စီရေးအခြေအနေကတော့ဒီနည်းနည်းလေးအေးနေတာပေါ့နော်နည်းနည်းလေးအေးနေတယ်ပြီးတော့ဒီစီရေးအခြေအနေမှာစီရေးပြောင်းလဲလာတာကသူတို့ဘက်ကနေပြီးတော့ထိုးစစ်ပုံစံမဟုတ်တော့ဘဲနဲ့သူတို့ကခန့်စစ်ပုံစံပြောင်းလာတဲ့ပုံစံတော့ရှိတယ်ခုနောက်ပိုင်းလေးသူတို့သူတို့ကထိုးစစ်ပုံစံမတော့တော့ဘဲနဲ့ဒီကိုယ်ကတနေရာမှာချေဒီကြ
အတီချာယူပြီးတော့ဒါကျွန်တော်တို့လတိုင်းချိန်စောင့်နေတဲ့ပုံစံမျိုးအဲ့ဒီအဲ့လိုစေချင်းနေကြားနေတာပေါ့နော်ခုနကဒီစေပါကိုရဲ့ဆက်ရင်းနေဒီချိန်တော့ကျွန်တော်ဘလို့ဒီဥမာအနေနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ဒီပေါ့ဒီစေပါကိုတစ်ဆက်လာတော့ကျွန်တော်တို့ဒီဘလို့မျိုးပေါ့တိတ်ပြီးတော့ပက်ခတာတော့ဒီဘလို့မျိုးသွားပြီးတော့ဒါတော့ရပက်ခတာတော့လုံနိုင်လောက်လာတယ်လေကျွန်တော်တို့ပြနေဒီလိုထိုးစေးတွေဆက်လာတယ်ပြေချာသူတို့ပြနေပြီးတော့ပါနေ့နေ့နဲ့ပြီးတော့တုံလာတာဖြစ်တယ်စစ်ကောင်စီဘက်ကဆေးရည်ပြင်ဆင်မှုနဲ့အင်အားဖြည့်တင်းမှုတွေကဘလို့ပုံစံမျိုးတွေနဲ့လှုပ်ဆောင်လာတာကိုတွေ့နေရလဲ။ဆေးအားဖြည့်တင်းမှုတွေအများကြီးလုပ်နေတယ်။ဥမာဒီကုပလာမဆိုရင်ရင်အားဆိုပုံမှန်သုံးဆက်လာပဲရှိတယ်။ပလာစခန်းမှလည်းသုံးဆက်လာပဲရှိတယ်။အခုတို့အင်အားထပ်ဖြည့်ထားတဲ့လက်နေရောရိတ်ခါရောဆေးအားရောတမျိုးပေါ့။ဒီတို့လိုတားဆွထားတဲ့နေရာတွေမှာပုံမှန်ထက်တဝဲကျိုပြီးတော့အင်အားထပ်ပြီးတော့ဖြည့်နေတယ်လို့ဆေးရည်အားဖြည့်တင်းအင်အားဖြည့်တင်းမှုတွေလုပ်နေတယ်။သူတို့စေအဖြစ်တဲ့အခါမှာသူတို့ကကျွန်တော်တို့ဘက်မှာပယ်လဲဖြစ်ပဲကြော်ရည်ပယ်လဲပဲအနေလေနဲ့ဝယ်တာများတယ်မှာဒီစက်ချောင်းထုတ်ပြီးဝယ်တာတွေမရှိဘူးဒီလေနဲ့ဝယ်တဲ့ဒီစကန်ချောင်းဥမာပလောက်ကိုလေနဲ့ဝယ်တာပလောက်ကိုလေနဲ့ဝယ်တာအဲ့လိုမျိုးလေနဲ့ဝယ်ပြီးတော့စာစေအဖြစ်တဲ့တာတွေလုပ်နေတာကြောင့်ပြန်နေပြီးတော့စေရင်ဖြစ်စတဲ့တွေကြောင့်အခက်ခဲတော့ဘလို့အခက်ခဲမျိုးရှိလဲဆိုကျွန်တော်တို့ဒီသွားလို့သွားဖျက်လို့မရတော့ဘူးကွာသူတို့အင်အားသွားပြီးတော့ချွေလို့မရတော့ဘူးသွားပြလို့မရတော့ဘူးဒီရေချောင်းဖြစ်တဲ့တွေကြောင့်ကျွန်တော်တို့ကဒီတော့ဒီမတော်နဲ့ဒီအခက်အခဲတခုတော့ရှိတာပေါ့ပြီးတော့ဒီဇင်ဘာလတည်းမှာပလောမျိုးနယ်တဲကဒေသခံပြည်သူတွေနဲ့လိုက်လံတွေ့ဆုံတဲ့အချိန်တွေဒေသခံပြည်သူတွေကဒီတွေ့ဆုံမှုအပေါ်မှာဘလို့တဘောထားနေရှိကြလဲဒီပြည်သူတွေနဲ့ဒီကကျွန်တော်တို့ဒီကျွန်တော်တို့သွားနိုင်တဲ့နေရာဒီရွာဒီပေါ်ကျွန်တော်တို့သွားတယ်ပြည်သူဒီအာကျွန်တော်တို့ဘဲကိုပို့ပြီးတော့ထပ်ခံမှုတွေရှိလာကျွန်တော်တို့ပို့ပြီးတော့စီရုပ်တာပေါ့နော်ပြည်သူတွေစီရုပ်တဲ့စကားတွေပြောရတယ်ပြီးတော့သူတို့ဖြစ်နေတဲ့ပြဿနာလေးတွေပေါ့ဒါခြေခံပြဿနာလေးတွေဒါလေးတွေကိုလည်းတားနေတော့ကိုယ်ဖြစ်ရှိပေးတယ်အဲ့ဒါတွေလို့လုံးလေးလုံးလေးလောက်ခဲ့တာပေါ့နော်ဆက်လက်ကြမှာတော့သူကလိုက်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 ရှိတယ်ဒီသူတို့ဒီကတွေးဆတာတော့ဒီရွာဒီပြည်သူတွေဘက်ကနေပြီးတော့ကျွန်တော်တို့ရွာလာခဲ့ပါကျွန်တော်တို့အဲ့ဒါတွေးဆပြီးတော့စကားပြောချင်လို့ပါဆိုပြီးတော့အဲ့လိုမျိုးဖိတ်ကိုတာတွေလည်းရှိတယ်အဲ့လိုမျိုးဖိတ်ကိုတက်တွေးချလဲကျွန်တော်တို့ကသွားပြီးတော့တွေးဆပြီးတော့ဒီခြေနေတွေပေါ့လာမဲ့ဖြစ်လာနိုင်တဲ့ခြေနေတွေတွေးဆစင်းညီနိုင်မှုတွေလောက်တာရှိတယ်အမေကိစ္စပေါ့အမေကိစ္စရဲ့ဒီကပြဿနာတော့မူရင်းစိတ်ကိစ္စပေါ့ဒီတို့ရမှာမူရင်းစိတ်ဘယ်လိုဖြစ်နေပြီဘယ်လိုပြားနေပြီအားရတဲ့ကမကောက်ဘူးပေါ့ဒါကိုဘယ်လိုထိတ်ချုံမှန်အဲ့လိုမျိုးပေါ့ဒီမူရင်းစိတ်နဲ့ပတ်သက်တဲ့ကိစ္စတွေများဆုံးတိုက်တာတိုက်ပေးတာများတယ်ကြံတဲ့ဟာတွေကတော့ဒီတို့ပြည်သူတရားအနေနဲ့ပေါ့နော်ဒီကျွန်တော်တို့ PDA တွေဘယ်လို support ပေးရမလဲဘယ်လိုညီလာခံကူညီပေးရမလဲဆိုတော့တို့ကအဲ့လိုမျိုးတိတ်ပြားလာတာပေါ့အားရကျွန်တော်တို့ကအဲ့လိုမျိုးပြပြီးတော့ဆွေးနွေးတာတွေရှိတယ်ဒါပဲဒီကများပါဒီနောက်ပိုင်းသတင်းသားရဲ့တိုင်းထဲမှာစစ်ကောင်စီတပ်ကရဲသားတွေအပေါ်ဘလို့ပုံစံတွေနဲ့ကျူးလွန်တာတွေရှိနေလဲ။ဒီကဒီရဲသားတွေဘုံမှာဒီကသူတို့ဒီတိုက်ပွဲတစ်ခုဖြစ်ပြီဆိုရင်သူတို့ကမလုပ်နိုင်ဆိုတော့ဒီဟိုကလောက်တာပေါ့။ဒီလူသားတဲ့တိုင်းပဲ။ဒီဖြစ်ပြီဆိုရင်သူကဒီနှီးတဲ့လူဆွဲဖမ်းတာရဲသားတွေကိုနှီးတဲ့သူဆွဲဖမ်းပြီးတော့ဒါလူတိုင်းတိုင်းအနေနဲ့တုံ့ချတာညှဆက်လုပ်နေတာပေါ့။ပြီးတော့အဲ့ဒီမိရှုတာတွေဒါတွေလုပ်နေတယ်ပြီးတော့ဒီဝက်ထဲတွေမှာဒါဆစ်ဆေးတာတွေဝက်ထဲတွေမှာသွားလာတဲ့အခါမှာသူတို့ဒီသက်ဆံပေးရတာတွေတာနေရှိတာပေါ့ဒါစက်ကစီအလုံးနေတဲ့လက်တွေပေါ့အဲ့ဘက်ဖြစ်ရဒီတို့ကမထည့်ရင်မထည့်တို့ပြည်သူတွေပဲသားတာပဲသားတာတွေရှိတယ်ပြီးတော့လမ်းမှာတော့အဲ့လိုမျိုးတွင်းရင်လည်းတို့ပစ်ချင်တယ်ပဲခဲတာပဲဒီလိုရှိတယ်ဒီကဆိုးဆိုးရတော့ဒီတိုက်ပွဲချင်းနေတွင်းမှာဆိုတို့ကလူသားတတိုင်းလက်ဆက်သုံးဆက်အဲ့လောက်ထိဖမ်းကြတာပေါ့နော်လူသားတတိုင်းတွေလည်းတုတ်ချတာဒါတွေကများဆက်ကျူးလွန်နေတာပေါ့လမ်းဒီရဲလှုပ်ဆောင်မှုတွေကြောင့်တို့ခေါ်တာပေါ့ဖမ်းတာပေါ့တို့ဘက်ကလက်ဒလန်တွေရှိတယ်အဲ့လိုတွေရဲလက်ညှိုးထိုးရပေါ့တို့ပါစနေမြင်နာလည်းပဲဒီလို PDA ထပ်ပါနေပါတယ် PDA ပါဆိုပြီးတော့အဲ့လိုမျိုးလက်ညှိုးထိုးပြီးတော့ဖားခိုက်တာတွေကရှိနေတာပေါ့ပါဟုတ်ကဲ့သတင်းသားတိုင်းတက်ကဆစ်ချွန်ပြည်သူတွေကရောလက်ရှိကာလမှာဘလို့အခက်အခဲတွေကိုရင်ဆိုင်နေရလဲသူတို့အတွက်ဘလို့အကူအညီတွေလိုအပ်နေလဲဒီကဆစ်ချွန်တွေရဲ့ခြေနေကလောလောဆယ်တော့သူတို့တန်လို့မရသေးဘူးဆိုတော့ဒီတိုင်းမှာမိသားစုနဲ့ရှောင်နေကြတာအဲ့ဒီမှာဒီကသူတို့ပါတယ်ဒီကလိုအပ်လဲဆိုတော့စာပေါ်နေရေးပဲလုံလဲမလုံလုံလို့မရဘူးလေလုံတယ်မလုံလို့မရဘူးအဲ့ဆိုတော့သူတို့ကအဲ့ဒါမှအဓိကစာပေါ်နေရေးမှာခက်ခဲရှိတာပေါ့ဒါဒီ IDP ကနေပြီးတော့လှုပ်ဆောင်နေတဲ့အခါမျိုးရှိတယ် IDP ကနေပြီးတော့လူငွေကားခံပြီးတော့ဒီအဲ့ဒါကူအကူငွေကားခံပြီးတော့သူတို့ဒီ IDP ပြန်ရိတ်ခါတွေပြန်ဝေများတာရှိတယ်ဒါပေမဲ့မလောက်ဘူးလေလူအများနဲ့ဆိုတော့လူဝေနဲ့လူနဲ့မလောက်ဘူးဖြစ်နေတာအဲ့လိုမျိုးအဲ့ဒါရိတ်ခါခက်ခဲလေးရှိနေတာဒီကျမရေးချင်နေတဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ဒီစစ်ဆောင်တဲ့ဒီသူအပြည့်ကျွန်တော်တို့နေတဲ့နားမှာဆိုရင်ကျွန်တော်တို့ PDA နေပြီးတော့ကျမရေးစစ်ကံပစ်ထားတယ်ကျမရေရောဆက်ဆက်မှုပေးလာတာပေါ့နော်ကျမရေချင်းလေးတက်တက်သားတော့အပြေးဝမပေးနိုင်တော့မှကျွန်တော်တို့ဒီ 80% လောက်ဒီကျွန်တော်တို့ပြေးဝပေးနိုင်တာကျမရေချင်းလေးနဲ့ပတ်သက်ပြီးဒ
ီလူသားချင်းစာနာကူညီမှုကကြတော့ဒီကတို့စိတ်ဓာတ်ပဲဆက်ရပါဒီဒေါ်လာရေးပေါ်မှာဟိုစိတ်ဓာတ်ပြည့်သွားအောင်စိတ်ဓာတ်ပိုင်းဆိုင်ရာမပြည့်တော့အောင်မပြည့်တော့ပြည့်တော့အောင်ကျွန်တော်တို့ဒီလော့ဆော့တာဒီပွဲလေးတဲ့ဒီပြုတ်ပဲရှိပဲဒီကျပပေးတာဒီတာနေတော့ကျွန်တော်တို့များဆုံးလုပ်ပေးနေတော့ဒီတာဒီကလူအပ်ကြတော့ဒီစာနာရိတ်ခါနဲ့ဘောဘောစာပိုင်းပေါ့ဒါပဲပေါ့အဲ့လိုမျိုးရှိတယ်တချို့ကလည်းဒီဆိုင်ရဆင်မြိုက်ဒီမှာနေတာတချို့ကပုံဦးရဲတမ်းမှာပုံနေတာတချို့ကကြောင့်ဒီဆက်ဆက်စကားဆိုပြီးတော့တိတက်ရှိတယ်အဲ့ဒီဆက်ဆက်စကားမှလာနေကြမြေကရန်တရင်တစ်အနေနဲ့အနွေဥတော်လာရေးမှာဘလို့တန်နိုင်တန်တွေချမှတ်ထားတာရှိမလဲပြောပြပေးပါဦးဒါတော့ကျွန်တော်တို့ကတော့စောက်တိရှာမှာပဲဟုတ်တယ်မလားစောက်တိရှာမှာကျွန်တော်တို့ကဒါဒီတော်လာရေးမပြီးမချင်းပြီးတော့ကျွန်တော်တို့လူခြေတဲ့ဖက်ဒရယ်မရမချင်းကျွန်တော်ကတော့စောက်တိသွားမလို့တော့ကျွန်တော်ကတန်နိုင်တာချမှတ်နောက်ဆုံးအနေနဲ့အနွေဥတော်လာရေးနဲ့ပတ်သက်ပြီးပြည်သူတွေကိုဗာသတင်းစကားပါချင်တာရှိမလဲနောက်ဆုံးအနေနဲ့ပြည်သူတွေပြောချင်တာဒါနောက်ဆုံးပွဲဖြစ်တဲ့အတွက်ကြောင့်လည်းပြည်ဝပူပါပါဝေချဖို့ပေါ့ဒီပြည်သူတွေကပြီးတော့ဒီပြည်သူ့အမွေထုတ်လိုက်တဲ့ပြည်သူသားတော်သားနေတဲ့ပြည်ဝပူပါကောက်ွက်ပေးကြပူပါပေးကြဖို့ပေါ့ဒါတော့ကျွန်တော်ပြောချင်ပါနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ကိုဗစ် -19 သတင်းအချက်အလက်အသေးစိတ်ကိုပုံမှန်မျှဝေပေးဖို့တရုတ်အာဏာပိုင်တွေကို WHO ကတောင်းဆိုထားပါတယ်ဒီသတင်းပြည်စုံကိုအာတစ်ကတင်ဆက်ပေးထားပါတယ်တရုတ်နိုင်ငံအတွင်းရှိကိုဗစ်အခြေအနေနဲ့ပတ်သက်ပြီးတိကျတဲ့အသတင်းအချက်အလက်တွေကိုအချိန်မီပုံမှန်မျှဝေပေးနိုင်ဖို့အတွက်တရုတ်အစိုးရရဲ့ကျန်းမာရေးအာဏာပိုင်တွေကိုတောင်းဆိုထားတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့သူ WHO ကပြောကြားခဲ့ပါတယ်တရုတ်အာဏာပိုင်တွေကိုဗိုင်းရပ်မျိုးစိတ်ကွဲဆင်ရဲကြောင်းလဲမှုဆိုင်ရာချက်လက်တွေတမကဆေးရုံတရကူတာမှုတွေတည်ဆုံမှုတွေနဲ့ကာကွယ်ဆေးထိုးနှံခြင်းစတဲ့အချက်အလက်တွေကိုလည်းမျှဝေပေးနိုင်ဖို့တောင်းခံထားတယ်လို့ဆိုပါတယ်တရုတ်နိုင်ငံဘက်ကထုတ်ပြန်တဲ့ကိန်းဂဏန်းတွေမြင့်တက်လာရခြင်းမှာနိုင်ငံတော်ကကိုဗစ် -0 မူဝါဒတွေကိုဖြေလျှော့ပြီးနောက်ဆက်တွဲနိုင်ငံတော်ကမှစစ်ဆေးမှုတွေယူနေလာခြင်းကြောင့်ဖြစ်တယ်လို့လည်းပြောဆိုထားတာပါတရုတ်အစိုးရဟာကိုဗစ်ကူးစက်မှုမြင့်တက်လာခြင်းကိုထိန်းသိမ်းနိုင်ဖို့အတွက်ရုံးကန်နေရတယ်လို့လည်းကမ္ဘာ့ကျန်းမာရေးအဖွဲ့ကထပ်မံပြောကြားခဲ့ပါတယ်ဒါအပြင်တရုတ်ပညာရှင်တွေကိုဗိုင်းရပ်မျိုးကွဲတွေနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတင်ပြနိုင်ဖို့အတွက်ဒီပညာချန်ပေးအဖွဲ့အစည်းအဝေးကိုဇန်နဝါရီလ3ရက်နေ့မှာကျင်းပနိုင်ရတဲ့အတွက်ဖိတ်ကြားထားတယ်လို့လည်းသိရပါတယ်ဘေကျင်းဟာ0ကိုဗစ်မူဝါဒကိုဖျက်သိမ်းပြီးတဲ့နောက်သူရဲ့လူဦးရေအပေါ် PCR ဆစ်ဆေးခြင်းကိုပုံမလို့ဆောင်ခဲ့ပြီးအခုလမှာတော့နိုင်ငံတော်မှာ COVID-19 ကူးစက်မှုတွေမြင့်တက်လာခဲ့တာပါအမေရိကန်တောင်ကိုရီးယားအိန္ဒိယအီတလီဂျပန်နဲ့ထိုင်ဝမ်တို့ကတော့တရုတ်နိုင်ငံကလာတဲ့ခရီးသွားဧည့်သည်တွေအတွက် COVID-19 ကူးစက်မှုရှိမရှိဆစ်ဆေးမှုတွေကိုတွန်းပြတော့ဆောင်သွားဖို့ချမှတ်ထားပါတယ်အမေရိကန်ပြည်ထောင်စုအနေနဲ့လည်းတရုတ်အစိုးရရဲ့ COVID မျိုးကွဲတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုမျှဝေခြင်းမရှိတဲ့အမူအရာကိုအပြောင်းအလဲပြုလုပ်ဖို့တောင်းဆိုထားပါတယ်တရုတ်နိုင်ငံအတွင်းပြန်ပြောင်းမြင့်တက်လာတဲ့ကူးစက်မှုတွေဟာဗိုင်းရပ်ရဲ့မျိုးကွဲအသစ်ဖန်တီးခြင်းကနေဖြစ်ပေါ်လာရတယ်လို့လည်းပြောကြားထားပါတယ်တရုတ်နိုင်ငံရဲ့အကြီးအကဲကျန်းမာရေးအရာရှိတွေဟာကိုရိုနာဗိုင်းရပ်အသစ်နဲ့ပတ်သက်ပြီး WHO နဲ့ online conference အစည်းအဝေးတွေပြုလုပ်ထားပြီးလက်ရှိကူးစက်ရောဂါအခြေအနေတွေဆေးဝါးကုသမှုဆေးဝါးထိုးနှံခြင်းနဲ့တခြားနည်းပညာဆိုင်ရာကိစ္စရပ်တွေအပေါ်အမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြကြောင်းတရုတ်အမျိုးသားကျန်းမာရေးကော်မရှင်ကသတင်းထုတ်ပြန်ထားပါတယ်တခါအာကစားသတင်းအနေနဲ့ကတော့ဆီရိုနာဒိုဆော်ဒီကလပ်အန်နာစာတင်းထံကိုပြောင်းရွှေ့လိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာမန်ယူတင်းနဲ့လမ်းခွဲထားတဲ့ပေါ်တူဂီလက်ရည်စင်ဝိုင်းတိုက်စစ်မှုဆီရိုနာဒိုဟာဆော်ဒီကလပ်အန်နာစာတင်းနဲ့နှစ်နှစ်စာချုပ်ချုပ်ဆိုလိုက်ပြီးလို့ဆော်ဒီကလပ်တင်းကတီးပြုတ်ကြေညာလိုက်ပါတယ်အသက်38နှစ်ရဲ့ဝိုင်းတိုက်စစ်မှုဆီရိုနာဒိုဟာဆော်ဒီကလပ်အန်နာစာတင်းနဲ့2025ဂျွန်လတိတက်တန်းရှိတဲ့စာချုပ်တရချုပ်ဆိုခဲ့တာဖြစ်ပါတယ်ဆီရိုနာဒိုဟာအန်နာစာတင်းမှာတနှစ်လစာပေါင်183သန်းထိရရှိမှာဖြစ်ပြီးကမ္ဘာပေါ်လုံးသမိုင်းတစ်လျှောက်မှာလစာအများဆုံးရကစားသမားအဖြစ်မှတ်တမ်းဝင်သွားခဲ့ပါတယ်ဆီရိုနာဒိုကမတူညီတဲ့နိုင်ငံမတူညီတဲ့လိတ်တစ်ခုမှာအတွေ့အကြုံတစ်တွေကိုစာဖွဲ့ဖို့အားခဲထားကြောင်းနဲ့အန်နာစာတင်းရဲ့ရည်မှန်းချက်အတွက်အစီအစဉ်တွေကိုလည်းကောင်းမွန်တယ်လို့စာချုပ်ချုပ်ဆိုပြီးမှပြောဆိုခဲ့တာဖြစ်ပါတယ်ကမ္ဘာအကောင်းဆုံးဘောလုံးကစားသမားဆုဖြစ်တဲ့ဘောလုံးတီအော၅ဆုစီရီရိုနာဒိုဟာမန်ယူတင်းထံကိုတကြောတန်ပြောင်းရွှေ့လာခဲ့ပြီးတဲ့နောက်မှာဘီယာမော်ဂန်နဲ့တိတက်တွဲဆုံတဲ့အင်တာဗျူးစီစဉ်ပြီးမှနှစ်ဦးတဘောတူစာချုပ်ဖျက်သိမ်းခဲ့တာဖြစ်ပါတယ်။ဆီရိုနာဒိုပြောင်းရွှေ့သွားတဲ့အန်နာစာတင်းမှာတော့အတင်းဖော်တွေဖြစ်တဲ့ကင်မရွန်တိုက်စစ်မှုအာဘူဘာကာနဲ့အာဆင်နယ်ဂိုးရမဟောင်းအော့စပီနာတို့ရှိနေတာဖြစ်ပါတယ်။အန်နာစာတင်းဟာ TRD Saudi Pro League မှာပွဲပေါင်း10ပွဲကစားပြီးရမှတ်23မှတ်နဲ့အဆင့်နှစ်နေရာမှာရပ်တည်နေတာဖြစ်ပါတယ်။တန်လွင်တိုင်းရဲ့နောက်ဆုံးရသတင်းလေးနဲ့တူအားကစားသတင်းလေးနဲ့နိုင်ငံတကာသတင်းလေးကိုနားဆင်ခဲ့ကြရတာပါရေဒီယိုတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှာနားတော်တာဆင်နိုင်ပါတယ်
တန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တန်လွင်တိုင်းရဲ့ website စာမျက်နှာနဲ့တန်လွင်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်